အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့ဒီကိန်းသွေးလေးတွေမျောလက်ကိုလွယ်လွယ်ကူကူလူမျောလို့ရတယ်ဆိုတာကိုပြပြပါမယ်တင်ချတွက်တဲ့အခါကိန်းတွေရဲ့ထူးခြားချက်ကိုသတိထားမိတယ်ဆိုရင်မျောရတာပို့ပြီးတော့လွယ်ပါတယ်ဒီမှာဆိုရင်မျောမဲ့ကိန်းတွေက25ရဲ့စာတူကိန်းတွေဖြစ်နေတယ်ပထမဆုံး84အမြောင်25ကိုကြည့်အောင်25နဲ့မျောတဲ့အခါမှာဆိုရင်25ဆိုတာက100ကို4နဲ့စားတဲ့လူမြင်နေဆိုရင်မျောရတာပို့ပြီးတော့လွယ်ပါတယ်ဒါကြောင့်100ပိုင်း4ပိုင်းမျောတယ်ဆိုပြီးတော့မြင်နိုင်လို့ရတယ်စိတ်တွနဲ့တွတ်တဲ့အခါမှာဆိုရင်တော့84ကို4နဲ့စားရလွယ်တယ်84ကို4နဲ့စားရင်21ရတယ်ပြီးရင်ဒါကို100နဲ့မြှောက်မယ်ဆိုရင်2100ရတယ်ဒါကြောင့်84အမြောင်25က2100နောက်ထပ်ဥပမာအနေနဲ့328အမြောင်25ကိုကြည့်အောင်25ဆိုတာက100ပိုင်း4ပိုင်းနဲ့တူတယ်328ကို4နဲ့စားရင်82ဒါကို100နဲ့မြှောက်မယ်ဆိုရင်တော့1200ရတယ်85နဲ့မြောက်တဲ့အခါမှာဆိုရင်လေဒီလိုပုံစံမျိုးစဉ်းစားလို့ရတယ်85ဆိုတာက25ရဲ့3စဒါကြောင့်မလို့300ပိုင်း4ပိုင်းဆိုပြီးတော့မြင်လို့ရတယ်48ကို300ပိုင်း4ပိုင်းနဲ့မြောက်တဲ့အခါမှာဆိုရင်48ကို4နဲ့အရင်စားရင်12ကို300နဲ့မြောက်ရင်3600ရတယ်ဒါကြောင့်48အမြောက်85က3600 125က25ရဲ့5စလို့စဉ်းစားလို့ရတယ်လို့125က1000ပိုင်း10ပိုင်းနဲ့တူတယ်ဆိုပြီးတော့မြင်ရင်လေ82နဲ့မြောက်တဲ့အခါပို့ပြီးတော့လွယ်တယ်အကြောင်းလဲဆိုတော့82ကို8နဲ့စားလို့ပြတယ်82အစား8ကကို1000နဲ့မြောက်ရင်900ရတယ်ဒါကြောင့်82မြောက်125က900ရပါတယ်